ီမှာဘိုးကြီးဖွားဖွားကြီးဆိုလို့ရှိရင်အသက်80ကျော်ရေးတိရှိရယ်ကျွန်တော်အဖေလည်းအလိုမျိုးအသက်ဟိုရှိစီခြင်းခဲ့တာပေါ့နော်ဒါပေမဲ့ဟိုသူကျမ်းမာရေးမကောင်းတော့ဆုံးသွားတယ်အဖေကမဆုံးခင်ကဟိုကျွန်တော်တို့မိသားစုအိမ်မှာပဲလာနေခဲ့တာပေါ့နောက်တစ်ခုကကျွန်တော်တို့အဆင်မပြေစဉ်ကာလမှလည်းအဖေအိမ်မှာမနေခဲ့ရဆိုတော့အဖေကကျွန်တော်တို့အတွက်တော့ဟိုဘလို့ပဲသူနေခဲ့နေခဲ့ပေါ့နော်ကျွန်တော်အမြဲတမ်းတတိယနေမှာရနော်ဆက်ပါလာတာ။ပြောပြီးသွားပြီ။အစုံကိုတိုင်တယ်ဒီမှာစီတူမှာရောက်ရှိတယ်။ပြီးသွားပြီ why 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 ကျွန်တော်ပြောတော့အကုန်လုံးဖမ်းလို့ဖမ်းလို့လည်းတိုင်တယ်နော်။ကြိုက်လား။ဟဲ့နေအောင်ဖမ်းလို့လည်းကြိုက်တယ်နော်။ဟုတ်ကဲ့။ကျမ်းမာလား။ဆရာလေးနော်။ဒီနေ့ဒီအလူလေးလူပြတာဟိုကျွန်တော်ဘိုးဘွားရေးတာမလူဘူးသေးမလူဘူးသေးဆိုတာအရင်နှစ်ကအရင်နှစ်တည်းကမလူဘူးတာပေါ့နော်ကျွန်တော်အခုဒီခေါက်ဒီရှမ်းပြည်ကိုသွားတဲ့အချိန်မှာဒီဘိုးဘွားရေးတာတစ်ခုကျွန်တော်မထင်မှတ်ပဲရောက်သွားတယ်ရောက်သွားတဲ့အချိန်မှာဒီဘိုးဘွားကြီးတွေ့တဲ့အချိန်မှာကျွန်တော်အရင်ဟိုစိတ်မကောင်းဖြစ်တယ်ပေါ့နော်ဟိုကျွန်တော်တို့ရောက်သွားတဲ့အချိန်မှာဘိုးဘွားကြီးတွေကအဲကတော့ခံရမယ်ဆိုတော့တို့ကကျွန်တော်သွားကြည့်ရဲ့အချိန်မှာလို့တို့အနည်းတဲ့စင်တူလေးတွေဝတ်ပြီးတော့ပေါ့နော်အရှိကိုထွက်လာကြတယ်ဆိုတော့အဲ့အချိန်မှာကျွန်တော်စိတ်မကောင်းဖြစ်သွားတာအဲ့ဒီပိုင်းပေါ့နော်တို့ကနေပေါ်မှာအဲ့လိုမျိုးလေးဟိုဒီရန်လေးထိုင်နေကြတယ်တစုံတစ်ခုမြုံနေတယ်လို့မျိုးလေးပဲဖြစ်နေတာပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ဘုံဘွားရေးတာကိုလုံမယ်ဆိုတော့အဆုံးဖြတ်ချက်လေးကိုချလိုက်ပြီးတော့ဒီလိုဝတ်ချက်လေးနည်းနည်းရှိနေတဲ့အကြောင်းကိုကျွန်တော်ရွေးချယ်လိုက်တာပေါ့နော်အဲ့ဒါမှနောက်ထပ်အလူရှင်တွေထက်လူလို့ရအောင်ဆိုပြီးကျွန်တော်ဒီမှာလာလူတာမနက်ဖြန်မှာတော့ကျွန်တော်ဟိုဒီမိဘမဲ့ကလေးចောင်းတွားလူမှာနှစ်ရက်လူဖြစ်တာပေါ့နော်ဟုတ်ဒီနေ့ဘိုးဘွားတွေအတွက်ကျွန်တော်ကအာဟာရရယ်စေဝါအလူရယ်ပြီးတော့ဒီအလူငွေရယ်ပေါ့နော်ပြီးတော့ဒီနှစ်ရက်စာပေါ့နှစ်ရက်စာအာဟာရဒါနပြီးတော့ကျွန်တော်အိမ်မှာစီစဉ်လာတာဒီကွစ်ကာအုပ်ရယ်ပါမုတ်ပြပြော်လေးတွေရေပေါ့ပြီးတော့အစာကြည်စေးပါမယ်ပြီးတော့ဒံကြည်စေးဘူးပါမယ်ပြီးတော့ကျွန်တော်စာအိတ်လေးနဲ့ဘူဘဘွားကြီးတို့ဟိုမျိုးအလူတန်းတွေပါလှုပ်ချင်တဲ့အခါလှုပ်လို့ရအောင်လို့ဆိုပြီးကျွန်တော်တတ်နိုင်တဲ့အမောက်ကြီးတစ်ခုထည့်ပေးပြီးတော့ဘူဘဘွားကြီးကိုလူတန်းပြစ်ခဲ့ခင်ဗျပီတိအရန်ဖြစ်ပါတယ်ပီတိအရန်ဖြစ်ပါတယ်ဆိုတာခါတိုင်းလူခဲ့တဲ့အချိန်တွေမှာတငယ်ချင်းတွေနဲ့လိုက်သွားတဲ့အချိန်မှာအဲလူပြစ်တဲ့ခါမှာဖိုးဖွားဖွားကြီးတွေနဲ့စကားမပြောပြဘူးအဓိကအဲ့ဒါလိုအပ်ချက်ပေါ့တခုပေါ့နော်အဒီလာရောက်လူရတဲ့အချိန်မှာလည်းလာလူတဲ့သူတွေကိုဒီဖိုးဖွားဖွားကြီးတွေနဲ့အချိန်ရလို့ရှိရင်ဟိုစကားလေးတွေပြောစီကျင်တာပေါ့နော်ဘာလို့ဆိုတော့
သူတို့လိုအပ်တာစကားပြောဖို့လိုအပ်တယ်အဲပြီးတော့သူတို့ဒီလိုမျိုးလေးစကားပြောပြရသူတို့အရင်ပျော်ရွှင်တယ်ပြီးတော့ခုနကဖွားဖွားလေးတယောက်ဆိုလို့ရှိရင်မိကြီးရဲ့ဖာလူတာလေးစားကျင်တယ်ဗောနော်ဖာလူတာလေးစားကျင်တယ်တဲ့ဘာလို့ဖာလူတာကြိုက်လို့လားဆိုတော့ပူတယ်တဲ့နေကင်းမတ်ဆိုပူတယ်တဲ့ဖာလူတာစားကျင်တယ်ဖာလူတာလေးဝယ်တိုက်ပါလားအာတိုက်မှာဗောလို့ဖွားဖွားလို့ဖာလူတာပဲလားဆိုတော့အေးကိတ်မှုလေးပါပါရင်တော့ကောင်းတာဗောဆိုတော့အဲ့လိုမျိုးလေးဗောသူတို့ဘာရမဟုတ်တဲ့လိုအပ်ချက်လေးတွေပြောပြလိုက်တဲ့အခါမှာကျွန်တော်တို့တွားပြဖြည့်စည်းတဲ့အခါမှာအဲသူတို့အတွက်ဟိုပျော်ရွှင်မှုရတာဗောနော်အဓိကအဲ့ပျော်ရွှင်မှုလေးပေးခြင်းလို့လာလူတာအဓိကကကိုယ့်ရဲ့ပျော်ရွှင်မှုထက်ဒီဂီယာမှာရှိတဲ့ဖိုးဖွားဖွားကြီးတွေရဲ့ပျော်ရွှင်မှုတနည်းတနည်းဒီပုံစံအတိုင်းပဲတွားနေတယ်လေပတ်နေတယ်ဟုတ်မရှိတဲ့ဘဝတစ်ခုကိုကျွန်တော်တို့လူငယ်တွေကတွားပြီးတော့ခြေစုံလက်နဲ့ပြူရမယ်စကားတွေပြောပြရမယ်သူတို့ကအမြဲတမ်းခွန်အားရှိအောင်လို့တက်နိုင်တယ်လို့ကျွန်တော်တို့လာဖို့အတွက်လိုအပ်တယ်ဗျအဓိကရွယ်ချက်လေးနဲ့အဲ့ဒါလေးကိုလှူပြစ်တာပေါ့နော်ဟုတ်ကျွန်တော်အဖိုးအဖော်မရှိတော့ဘူးဗျကျွန်တော်အဖေဘက်ကလည်းအဖိုးအဖွားကျွန်တော်မစုံခဲ့ရဘူးပြီးတော့အမေဘက်ကဆိုလည်းကျွန်တော်အဖိုးမစုံခဲ့ရဘူးကျွန်တော်အဖွားနဲ့ပဲကြီးခဲ့ရတယ်အဖွားကျွန်တော်အဖွားကိုမြင်လိုက်ရတဲ့အတိုင်းပဲအဖွားဆိုတာလေဟိုမီးတွေကိုအရင်ချစ်ကြတယ်သူတို့မီးတွေကိုသူတို့ပတ်စံလေးတွေစုလာအဲ့လိုမျိုးပေးကြတယ်အဲ့လိုမျိုးလေးချစ်ကြတဲ့ခါကျတော့ဟိုကို့အဖွားကိုပြန်တတိရတာပေါ့နော်ဒီမှာဖိုးကြီးဖွားဖွားကြီးဆိုလို့ရှိရင်အသက်80ကျော်ရေးထိရှိရယ်ကျွန်တော်အဖွားကလည်းအဲ့လိုမျိုးအသက်ဟိုရှည်စီကျင်ခဲ့တာပေါ့နော်ဒါပေမဲ့ဟိုသူကျန်းမာရေးမကောင်းတော့ဆုံးသွားတယ်အရှိတာပေါ့ဘာလို့ဆိုတော့အဖွားမဆုံးခင်ကဟိုကျွန်တော်တို့မိသားစုအိမ်မှာပဲလာနေခဲ့တာပေါ့နောက်တစ်ခုကကျွန်တော်တို့အဆင်မပြေစဉ်ကာလမှာလည်းအဖွားအိမ်မှာမနေခဲ့ရဆိုတော့အဖွားကကျွန်တော်တို့တော့ဟိုဘလို့ရဲသူနေခဲ့နေခဲ့ပေါ့နော်ကျွန်တော်အမြဲတမ်းတတိယနေမဲ့ရအကြပါပြီဖွားကအဲ85မှာဆုံးသွားတော့လွန်ခဲ့တဲ့ဟိုလောက်ဆုံးတာနော်လွန်ခဲ့တဲ့10နှစ်15နှစ်လောက်တော့ရှိပြီဗျအကြပါပြီဆုံးတော့သူကျွန်တော်အဲ့ဒါကြီးအောင်မြင်နိုင်ပါတယ်မသိလိုက်ဘူးကျွန်တော်ဟိုပါပဲရှိုံမဲ့အရင်အဲ့လိုမျိုးသူဘာမှလုပ်ပြီးနိုင်ခဲ့တာမရှိခဲ့ဘာမှလည်းဝယ်မကျွေးနိုင်ခဲ့ဘူးကျွန်တော်အများကြီးတော့မပြောတော့ဘူးပေါ့နော်အဖွားကကျွန်တော်တို့အစမပြေတဲ့အချိန်မှာတွေ့မှာထားတယ်ကျွန်တော်တို့အဖွားရဲ့ပြုစုဆောင်ရှောက်မှုနဲ့နေခဲ့ရတယ်ဒီလောက်ပါပဲ